မီဒီယာကွန်ရဲ့ Novo Media Group ရဲ့ podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့တိုင်းဒေသတွေထဲကဖြစ်ပျက်တဲ့ဆက်ဆက်တဲ့တည်တင်းတွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါရစေ။ Novo Media Group ရဲ့ podcast ဆွေးနွေးချက်တွေတရေနာစင်နိုင်တယ်လို့ကြောင်းလုံးလုံးချားပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရင်းလေးရပါရစေ။ကျမကနေမူပါ။ဒီမှာဒီစပေးမဲ့တည်တင်းရတော့တစ်တုံညာနစ်ခွန်တို့နာမည်ပေးချားတဲ့စစ်စင်ရေးကိုစတင်လိုက်ပြီးလို့ညီနောင်မဟာမိတ်တုံးဖွဲ့ကပြောဆိုလိုက်ပါတယ်။အင်းတို့မြို့နယ်ရာ CDM တောင်းဆရာတယောက်အပါအဝင်ပြည်သူနေရောက်ကိုစစ်ကောင်စီကထောင်တန်းတသက်တကျွန်းနဲ့နှိရထောင်တန်းတွေချမှတ်လိုက်ပါတယ်။ဒီဝေမှာတော့စစ်ကောင်စီတပ်ကဒေတာခံကိုဖမ်းဆီးတပ်ဖြတ်သွားပါတယ်။တောင်းဒေတာမှာပထမဦးဆုံးအကြိမ်တောင်းဥပဒေအကယ်ဒမီတောင်းဆင်ပွဲကိုကျင်းပပြုလုပ်နိုင်ခဲ့တဲ့ဆိုတဲ့တည်တင်းနဲ့အတူရှမ်းပြည်နယ်မြောက်ပိုင်းကတိုက်ပွဲအခြေအနေအသေးစိတ်တည်တင်းပေးဖို့ချက်ကိုကြားကြရမှာပါ။အခုတော့တည်တင်းတွေကိုကျမနဲ့အတူကိုစောပွဲတင်ဆက်တော့မှာပါရှင်။အော်တိုဘာလ29ရက်နေ့ဒီကနေ့မှာပြည်သူညာနေ့ခုစစ်စင်ရေးကိုစတင်လိုက်တယ်လို့ညီနောင်မမိတ်သုံးဖွဲ့ကပြောပါတယ်။ညီနောင်မမိတ်သုံးဖွဲ့ဖြစ်တဲ့ကိုကတက်မတော် MNDAA တန်မျိုးသားလူမျိုးရေးတက်မတော် TNLA နဲ့ရခိုင်တက်တော် AA တို့ကအော်တိုဘားလ29ရက်နေ့ဒီကနေ့မနေ့ကထုတ်ပြန်ပြောဆိုလိုက်တာဖြစ်ပါတယ်။ညီနောင်မမိတ်သုံးဖွဲ့ကပြည်သူလူထုရဲ့အသက်အိုးအိမ်စည်းစိမ်တွေကိုကာကွယ်နိုင်ရေးမိမိကိုမိမိခုခံကာကွယ်နိုင်ရေးမိမိတို့ဒေသကိုမိမိတို့အခုထက်အုပ်ချုပ်နိုင်ရေးမိမိတို့အဖွဲ့အစည်းတွေအပေါ်စစ်ကောင်စီကလေကြောင်းလက်နက်ကြီးတွေနဲ့နှင်းညအချိန်မီပစ်ခတ်တိုက်ခိုက်နေမှုတွေပေါ်ဟန်တာမှုရရှိနိုင်ရေးမြန်မာပြည်သူတရက်လုံးရဲ့လူလားချက်ဖြစ်တဲ့ဆရာနာရှင်စနစ်အမြင့်ပြတ်ရေးလက်ရှိတရုတ်မြန်မာနယ်စပ်အပါအဝင်မြန်မာနိုင်ငံအတွင်းကျပြန့်လာတဲ့ online လောင်းကစားလိမ့်လည်မှုပပျောက်ရေး online game ကြဖြင့်ကုမ္ပဏီတွေနဲ့အဲ့ဒီလုပ်ငန်းတွေကိုလှုပ်ဆောင်နေကြတဲ့စစ်ကောင်စီနဲ့ပြည်သူ့စစ်အဖွဲ့တွေကိုနိုင်နေရေးစားတဲ့ရွယ်ချက်တွေနဲ့တစ်တုံညာနှစ်ခုစစ်စည်ရေးကိုစတင်လိုက်တာဖြစ်တယ်လို့ညီနောင်မမိတ်သုံးဖွဲ့ကဆိုပါတယ်ညီနောင်မမိတ်သုံးဖွဲ့ကစစ်စင်ရေးစတင်မျိုးထုတ်ပြန်ပြောဆိုလိုက်တာနဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့မူဆယ်နမ်ခမ်းကိုခိုင်လာရှောမြို့နယ်နဲ့ချင်းရွှေဟော်တို့မှာအော်တိုဘားလ29ရက်နေ့ဒီကနေ့မှာတိုက်ပွဲပြင်းထန်စွာဖြစ်ပွားလာနေတယ်လို့ဒေသခံတွေကပြောပါတယ်အင်းတို့မြို့နယ်ဟာ CDM ကျောင်းဆရာတယောက်အပါအဝင်ပြည်သူနေရောက်ကိုစစ်ကောင်စီကထောင်တန်းတသက်တကျွန်းနဲ့နှိရှေထောင်တန်းတွေချမှတ်လိုက်ပါတယ်။စကိုင်းတိုင်းအင်းတော်မြို့နယ်မှာအောက်တိုဘာလ23ရက်နေ့ကစစ်ကောင်စီစစ်ခုံရုံးကနေ CDM ကျောင်းဆရာတယောက်အပါအဝင်အမျိုးသမီးတယောက်နဲ့အမျိုးသားတယောက်တို့ကိုထောင်တန်းတသက်တကျွန်းနဲ့နှိရှေထောင်တန်းချမှတ်လိုက်တယ်လို့ Indo Revolution IR မှာတာဝန်ရှိသူကပြောပါတယ်။ထောင်တန်းချမှတ်ခံရသူဟာအလေတန်းပြတ် CDM ကျောင်းဆရာဦးဟိမင်းသူခေါ်ကိုဝနုစုတို့ဖြစ်ပြီးအခုနှစ်ဇွန်လ5ရက်နေ့ကရေနာတန်ရက်ကွက်မှာရှိတဲ့သူ့ရဲ့အိမ်မှာဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။ကြာပြီးမှဂျုံဂျုံကျော်စင်စုတို့ကတော့အင်းတို့မျိုးအဝင်စစ်ကောင်စီစစ်စေးရဲ့ဂိမ်းမှာဩဂုတ်လ17ရက်နေ့ကစစ်ကောင်စီတပ်ဖွဲ့တွေကဖမ်းဆီးသွားတာဖြစ်ပါတယ်။ကြာပြီးထောင်တန်းတသက်တကျွန်းချမှတ်ခံလိုက်ရတဲ့ကိုစုံမြင့်ချုံကိုစစ်တပ်ကဖမ်းဆီးသွားပြီးနောက်ထပ်ပုံမှန်3ခုနဲ့တရားစွဲဆိုခဲ့ပါတယ်။CDM ဆရာဦးဟိမင်းတူနဲ့ကိုဇော်မင်းချွန်းတို့ကိုစစ်ကောင်စီစစ်ခုံရုံးကအကြမ်းဖက်မှုတိုက်ဖြတ်ဥပဒေပုံမှားတွေဖြစ်တဲ့50ည52ကကြီး52ခခွေတို့နဲ့ချောင်းတန်းတသက်တကျွန်းချမှတ်လိုက်ပြီးမာဂျုံဂျုံကျော်စင်ကိုတော့ပုံမှား52ကကြီးနဲ့အလုတ်ကျန်းတဲ့ထောင်တန်း9နှစ်ချမှတ်လိုက်တယ်လို့ Indo Revolution IR ကတာဝန်ရှိသူကပြောပါတယ်ထိုဝဲခရင်တဲ့ချောင်းမြို့နယ်အတွင်းနမ်းမြင်ရှင်းလင်းရင်းနဲ့စုံမိုးရီအတွက်စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကဖမ်းဆီးသွားတဲ့ရွာသားတယောက်ရဲ့ရုပ်လောင်းကိုကျွမ်းမင်းကုန်းချေရွာပင်လယ်ကမ်းခြေမှာမြေမြုပ်ထားတာကိုပြန်တွေ့ရှိခဲ့တယ်လို့ရွာသားတွေကပြောပါတယ်။အသက်ခံထားရသူဟာရငဲချေရွာကွက်တစ်ပိုင်းမှာနေထိုင်တဲ့ကိုညီကန်းဆိုသူဖြစ်ပြီးအော်တိုဘားလ24ရက်နေ့ကကြောက်ခမောက်ချေရွာကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့လမ်းမဆုံကြီးဖမ်းဆီးခံရတာဖြစ်ပါတယ်။စစ်ကောင်စီတပ်ကကိုညီကန်းအပါအဝင်နောက်ထပ်အမျိုးသားနှစ်ယောက်ကိုလည်းကြိုးတုပ်ပြီးဖမ်းဆီးသွားတာလို့မျက်မြင်တွေ့ရှိခဲ့တဲ့ရွာသားတယောက်ကပြောပါတယ်။စစ်ကောင်စီတပ်ကမြေမြုပ်ထားခဲ့တဲ့ကိုညီကန်းရဲ့အလောင်းကိုအော်တိုဘားလ26ရက်နေ့မနေ့ပိုင်းကလက်နောက်ကြိုးတုပ်ထားပြီးရိုက်နဲ့နှိပ်စက်ထားတဲ့ဒဏ်ရာတွေနဲ့တွေ့ရှိခဲ့တယ်လို့ကျွမ်းမင်းကုန်းရွာသားတယောက်ကပြောပါတယ်။တအောင်ဥပဒေအထောက်ကူပြုအဖွဲ့ DLA ကဦးစီးဖွင့်လစ်တဲ့ပထမဦးဆုံးအကြိမ်တအောင်ဥပဒေအကယ်ဒမီကျောင်းစစ်ပွဲကိုအောင်မြင်စွာကျင်းပပြုလုပ်နိုင်ခဲ့တယ်လို့တအောင်ဥပဒေအကယ်ဒမီကျောင်းကတာဝန်ရှိသူကပြောပါရယ်။အော်တိုဘားလ25ရက်နေ့ကတအောင်ဒေတာတွင်ရတနေရာမှာကျောင်းစစ်ပွဲကိုအောင်မြင်စွာကျင်းပနိုင်ခဲ့တာဖြစ်ပြီးစုစုပေါင်းကျောင်းသူကျောင်းသား33ယောက်ကိုဥပဒေဒီပလိုမာပွဲပေးအပ်နိုင်ခဲ့တယ်လို့လည်းဆိုပါရယ်။တင်တန်းတက်ရောက်ပြီးခဲ့တဲ့တို့တွေအနေနဲ့
ဒါဆိုင်ရဥပဒေနဲ့ပတ်သက်တဲ့အဖွဲ့အစည်းတွေမှာတာဝန်ထမ်းဆောင်ကြမှာဖြစ်တယ်လို့ကျောင်းဥပဒေအထောက်အကူပြုအဖွဲ့ လာမယ့်နှစ်ဘာလမှာရှောက်လာစပြန်မှာဖြစ်ပြီး2024လကောဖေဖော်ဝါရီလအစလောက်မှာပြန်ဖွင့်မယ်လို့လည်းသိရပါတယ်။ဖွင့်ရတဲ့ဒီပေပုတ်ချက်ကိုကြကြရမှာပါ။မနေ့ကညနေပိုင်းကစပြီးရှမ်းမြောင်နေမြေတချို့မှာစိုက်ပွဲတွေဖြစ်ပွားနေရတဲ့ဒီနေ့မနေ့မှာတော့မြောက်ပိုင်းစီးရဲမဟာမိတ်တုံးဖွဲ့က ရှမ်ပီနေမြောက်ပိုင်းမြို့နယ်၅မြို့နယ်ကစစ်ကောင်စီရဲ့ဗျူဟာမြောက်တပ်စခန်းတွေကိုတချိန်တည်းတပြိုင်တည်းဝေရောက်တိုက်ခိုက်ခဲ့ပါတယ်။စိုက်ပွဲတွေရဲ့မြေပြင်အခြေအနေတွေနဲ့နောက်ဆက်တွဲအခြေအနေတွေကိုကိုစိုးဘွေးရတင်ဆက်ထားပါရှင်။ညီနောင်မမိတ်တုံးဖွဲ့ကတစ်တုံညာနှစ်ကွန်စစ်စေးရေးစတင်ပြီးဟူကြေညာလိုက်သည်နဲ့တပြိုင်တည်းတည်းရှမ်ပီနယ်မြောက်ပိုင်းမှာစစ်ကောင်စီတပ်န
တို့ကအော်တိုဘာလ28ရက်နေ့ဒီနေ့မှာတည်တုံညာနှစ်ခုစစ်စေရေးကိုစတင်ပြီလို့ကြေညာလိုက်တာပါကြေညာလိုက်ပြီးတာနဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့လာရှိုကုတ်ခိုင်မူဆယ်နမ်ခဲမြို့နယ်နဲ့ချင်းရွှေဟော်တို့မှာတိုက်ပွဲပြင်းထန်စွာဖြစ်ပွားလာနေတယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီတပ်ကတက်ဆွဲထားတဲ့နေရာတွေတိုးဂိတ်ရဲကင်းစခန်းမြို့ထိုင်တက်ရဲစခန်းတွေကိုညီနာမာမိအဖွဲ့ကတချိန်နဲ့တပြိုင်နဲ့တည်းဝင်ရောက်တိုက်ခိုက်ရာကနေတိုက်ပွဲအပြင်းထန်ဖြစ်ပွားလာတယ်လို့ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့ဒေသခံတွေကပြောပါတယ်တိုက်ပွဲဖြစ်ပွားနေတဲ့အခြေအနေနဲ့ပတ်သက်လို့ကိုကံမျိုးကဒေသခံအမျိုးသမီးတယောက်ကအခုလိုပြောပါတယ်ဒီနေ့မနက်ပိုင်း9နာရီခွဲလောက်ဖြစ်မယ်ဒီနေ့သူတို့ဒီစပြစ်နေကြတာပေါ့နော်ဒါပေမဲ့ဟိုဘယ်ဘက်ကပြစ်တာလဲတော့မသိဘူးအတန်ကတော့စကြနေရတယ်ပြီးတော့ညီမတို့ကြားမိတာကလာရှိုးရေမူဆေးရေကိုခိုင်ရေနမ်ခမ်းရေပေါ့နော်သူတို့အဲ့ဒီတစ်ချိန်တည်းပဲသူတို့ကပြစ်ကြတာပေါ့နော်ဒါမဲ့တချို့လူကလည်းဟို၄နိုင်ခွဲလို့ပြောတာတချို့ဒါမဲ့ညီမတို့ကြမိတာက၅နိုင်ခွဲလောက်ဖြစ်မယ်ထင်တယ်စအတန်စကြတာပေါ့နော်အာဒီရှမ်းမြောက်ဒီ၄မြို့နယ်အပြင်ပေါ့နော်ဒီလောက်ကင်တွားတဲ့ဘက်ပေါ့နော်အဲ့ဒီလောက်ကင်ရဲ့ချင်းစီဟောအဲ့ဘက်ဒီမှာလည်းတူတူကအဲ့ဒီအခုရှမ်းမြောက်၄မြို့နယ်နဲ့အတူတူပဲတူတူဝင်ပြတာဒါမဲ့အဲ့ဘက်မှာကျတော့ဒီညီမကြမိတာကဒီကိုကန်နေပဲပြစ်တာပေါ့နော်လောက်ကင်နဲ့ချင်းစီဟိုဘက်မှာကျတော့ကိုကန်နေပဲဝင်ပိန်လိုက်တာပေါ့ဒီဘက်မှာကျတော့တူကထီအေးတက်တည်ရှိထားတော့တူကပူပေါင်းပြီးတော့တိအဲလိုမျိုးတိန်တာပေါ့စခိုင်းတော်တော်များများတော့တူကလိမ့်ပိုက်လိုက်ရတယ်လို့ပြောတယ်အဲလိုမျိုးတော့ကြားတယ်တိုက်ပွဲတွေကဒီကနေ့မနေ့၄နိုင်ခွဲလောက်မှာစတင်ဖြစ်ပွားခဲ့တာလို့အဲ့ဒီဒေသခံကပဲပြောပါတယ်တိုက်ပွဲအတွင်းနန်းခမ်းမြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့73မိုင်စခန်းနဲ့microwave scan အခုကိုညီနာမမိတ်အဖွဲ့ဖြစ်တဲ့ TNL ကသိမ်းပိုက်နိုင်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီ scan ကုန်းတွေဟာရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့နမ်ခမ်းမြို့နယ်နမ်ခမ်းနှစ်ဖက်ကလမ်းပိုင်းမှာရှိတဲ့စစ်ကောက်စီတပ်ရဲ့ test scan ကုန်းတွေလည်းဖြစ်ပါတယ်။ဒါ့အပြင်ကိုကန်တက်မတော် MNDAA ကလည်းစစ်ကောက်စီတပ် scan တွေကိုသိမ်းပိုက်ထားနိုင်တယ်လို့ချင်းရွှေဟော်မြို့ကိုလည်းထိန်းချုပ်နိုင်ပြီလို့BBC မြန်မာပိုင်းသတင်းဌာနနဲ့ရှမ်းမြောက်ခြေဆိုင်ရွှေပြည်မြေသတင်းဌာနကဒေသတွင်းသတင်းရင်းမြစ်တွေရဲ့ပြောဆိုမှုတွေကိုကိုးကားပြီးသတင်းရေးသားထားပါတယ်။လက်ရှိမှာတိုက်ပွဲပြင်းထန်စွာဖြစ်ပွားနေတဲ့ချင်းရွှေဟော်ကိုစစ်ကောင်စီတပ်ရဲ့လေယာဉ်တွေပြန်တက်သွားတယ်လို့ရှမ်းမြောက်ဒေသခံတွေကပြောကြပါတယ်။10နာရီ17နာရီလောက်မှချင်းရွှေဟော်ဘက်မှာတော့လေယာဉ်ပြန်နေတဲ့တက်သွားတော့တွေ့ရတယ်။ဒီဥမာတိုက်ပွဲတွေဖြစ်နေတော့ချင်းနေမကောင်းတော့ပြန်တဲ့လူတွေပြန်ကြတယ်။ဒါပေမဲ့အဲ့ဒီလိုလမ်းတွေမှာပိတ်ထားတော့တချို့ကျတော့ပြန်လို့မရဘူးလို့တော့ပြောလာသေးတော့ရှိတယ်။အလားတူပဲလာရှိုးမြို့မှာလည်းလေရင်တွေပြန်ဝဲနေတယ်လို့အဲ့ဒီဒေသခံကဆိုပါတယ်။တိုက်ပွဲဖြစ်စားကလာရှိုးမြို့အဝင်ထွက်လမ်းတစ်ဖက်ကိုသာပိတ်ထားရကနေတိုက်ပွဲငြိမ်သွားပြီးနောက်စစ်ကောင်စီတပ်ကမြို့အဝင်ထွက်ဂိတ်တွေအားလုံးကိုပိတ်ထားလိုက်တယ်လို့ဒေသခံတွေကပြောပါတယ်။ညီနာမမိတ်သုံးဖွဲ့ကဆရာနာရှင်အမြင့်ပြတ်ရေးအွန်လိုင်းလောင်းကစားလည်လည်မှုပပျောက်ရေးပါဝင်ဒီရချက်၅ချက်နဲ့အော်တိုဘလ28ရက်နေ့ဒီကနေ့မှာတေတုံညာနှစ်ခုစစ်စင်ရေးကိုစတင်လိုက်တယ်လို့ထုတ်ပြန်ပြောဆိုထားပါတယ်။ဒီနေ့စစ်စ
င်ကိုဒီမှာပဲရနာမှာဖြစ်ပါရရှင်တရင်သားဒေတာတွေထဲကဖြစ်ပျက်တွေနဲ့ဆက်ဆက်တဲ့ဒီဒီနီဒီဒီနီမီဒီယာကွန်ရဲ့ဝင်းကြော်သားတွေအတင်ဆက်ပေးခဲ့တာဖြစ်ပါတယ်ဒီဒီနီမီဒီယာကွန်ရဲ့တည်င်းချနာရဲ့ပေါ့ကတ်ဆွလင်းချက်တွေနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်